2020年2月8日，中国政府宣布，将2020年1月1日起，开始实施新的防疫政策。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 中国政府宣布，将2
ပြောပါတယ်နောက်ထောင်း၂၄ခုနှစ်အတွင်းနောက်ထပ်အလောက်ကရရှာဖွေသူ၂တန်းပူလောင်မှာဖြစ်ပြီးလုံလမဲ့ဖြစ်မှုနှုန်းအား၅တသမ၂ရာခိုင်နှုန်းအထိရှိလာမယ်လို့လည်းအဲလိုကခန့်မှန်းထားပါတယ်။၃ဆယ်နှစ်နဲ့ငွေပမာဏလည်းလျှော့နေခဲ့ပြီးငွေကြေးဖောင်းပွားမှုကြောင့်နေထိုင်သောတောက်မှုဆိုင်ရာဆန်နှုန်းတွေထိခိုက်ခဲ့ရပေမဲ့မြင်မြန်ဆန်ဆန်ပြန်ကောင်းလာဖို့တော့မဖြစ်နိုင်ဘူးလို့လည်
ဒီနေ့ကျွန်တော်တို့ရဲ့ပုံမှန်များပြားလာတာကြောင့်လူမှုရေးဆိုင်ရာတရားမျှတရေးအထောက်အကူပံမှုတွေထိခိုက်နေရတာဖြစ်တယ်လို့ILO ကသတိပေးထားတာပါ။လက်ရှိမှာတော့တရုတ်ရုရှားနဲ့မက္ဆီကိုတို့မှာပဲ2019ခုနှစ်အတွင်းလောက်ခလာစာကောင်းမွန်ခဲ့တယ်လို့ILO ကဆိုထားပြီးလူမှုရေးဆိုင်ရာတရားမျှတမှုပုံမှန်အကောင်းမလာဘဲနဲ့ရေရှည်နယ်လမ်းပြန်ထူနိုင်အောင်လှုပ်ဆောင်မှုမဖြစ်နိုင်ဘူးလို့လည်းဆိုထားတ
ရာဂိုင်းနှုံရှိခဲ့ကပြီးခဲ့တဲ့နှစ်ကအနည်းငယ်တိုးတက်လာခဲ့ပြီးဂါရတမ၁ရာဂိုင်းနှုံရှိခဲ့တယ်လို့လည်းသိရပါဗျာ။